အခုသင်မဲ့သင်ခန်းစာကတော့ကာလာဝီပလေးမတ်တူကိုသင်မှာဖြစ်ပါတယ်။သူကတော့ကာလာတွေကိုအစားထိုးတဲ့အခါမှာသုံးပါတယ်။အခုဒီမှာအမကလိမ္မော်ရောင်နေရာလေးမှာတခြားကာလာတစ်ခုကိုအစားသွင်းနေတယ်ဆိုရင် foreground ကာလာမှာမိမိအရောက်သွင်းလိုတဲ့ကာလာလေးကိုရွေးလိုက်ပါ။ပြီးလို့ရှိရင်ဒီမှာ mouse နဲ့ဖိပြီးတော့ကာလာလေးကိုလိုက်ပြီးတော့တွင်လိုက်ပါ။အခုဆိုလို့ရှိရင်တွင်းကျင်တာတော့လိမ္မော်ရောင်နေရာလေးတွေပဲတွင်းကျင်နေဆိုပေမဲ့ mouse ကတခြားနေရာတွေကိုလက်ကရောက်သွားရတဲ့အတွက်ကြောင့်မလို့အခုဆွဲလိုက်တဲ့နေရာတွေအကုန်လုံးကိုသူကအယောင်ဝင်သွားတာဖြစ်ပါတယ်။အဲ့လိုမဟုတ်ပဲねဒီလိမ္မော်ရောင်လေးကိုပဲမကအယောင်တွင်းကျင်နေဆိုလို့ရှိရင်တော့ဒီတင်ငေတာလေးကိုတစ်ချက်လာနေလိုက်ပါ။ပြီးတဲ့အခါမှာဒီအခုအရင်ဦးဆုံးစပြီးလိမ္မော်ရောင်နေရာလေးကိုကလစ်တစ်ချက်နှိပ်လိုက်ပါ။ဒါဆိုလို့ရှိရင်တော့သူကဒီမှာ mouse ကိုနောက်ထပ်ကလစ်တစ်ခုမနှိပ်မချင်းဒီလိမ္မော်ရောင်နေရာကိုပဲအစားသွင်းသွားတာဖြစ်ပါတယ်။တကယ်လို့အပြင်မှာကလစ်တစ်ချက်နှိပ်လိုက်မယ်ဆိုရင်တော့သူကပထမဦးဆုံးကလစ်နှိပ်လိုက်တဲ့အရာကိုပဲလိုက်ပြီးတော့အရာချဲသွားတာဖြစ်ပြီးတော့တခြားကာလာတွေပေါ်မှာသွားပြီးတက်ရောက်မှုမရှိပါဘူး။အဲ့တော့ဒီရှင်းရသင်္ကေတလေးကတော့ mouse နဲ့ဖိပြီးတော့ဆွဲမယ်ပြီးသွားလို့ရှိရင် mouse ရောက်တဲ့နေရာတိုင်းကိုသူကအရာချဲသွားမှာဖြစ်ပြီးတော့အခုဒီကောင်လေးကတော့အရင်ဦးဆုံးကလစ်တစ်ချက်နှိပ်လိုက်တဲ့ကာလာပေါ်မှာပဲအကျုံးဝင်တာဖြစ်ပါတယ်။ mouse မလို့မချင်းဒီကာလာတစ်မျိုးတည်းကိုသာသူကအယောင်ချဲသွားပြီးတော့ကျန်တဲ့ကာလာတွေကိုသွားပြီးတော့အယောင်ချဲပြီးမှမဟုတ်ပါဘူး။ဥပမာအစင်းရောင်မှာသွားပြီးဖိပြီးဆွဲနေလို့ရှိရင်လည်းအယောင်ချိန်မှမဟုတ်ပါဘူး။တကယ်လို့ mouse ကိုလွတ်ပြီးတော့ကလစ်တစ်ချက်နှိပ်ပြီးတော့ပြန်ပြီးတော့အယောင်ချဲမယ်ဆိုရင်တော့ဝင်သွားမှာဖြစ်ပါတယ်။အခုကလစ်ကိုမနှိပ်မချင်းရတော့ပထမရွေးချယ်ထားတဲ့လိမ္မော်ရောင်ကာလာပေါ်မှာပဲအယောင်ချဲတာဖြစ်ပါတယ်။သူကတော့မတို့ဒီ background မှာbackground မှာ color တစ်ခုရွေးချယ်လိုက်မယ်ဆိုတော့ဥပမာဒီမှာရှိနေတဲ့အစင်းရောင်ကိုရွေးချယ်ထားလိုက်မယ်ဆိုလို့ရှိရင် background ကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီပုံထဲမှာရှိနေတဲ့အစင်းရောင်နေရာလေးကိုကလစ်တစ်ချက်နှိပ်လိုက်ပြီးရင် okay ပေးလိုက်မယ်ပြီးတဲ့အခါမှာမတို့ဒီမှာ color we blemish တူနဲ့တုံးတဲ့အခါမှာတခြား color တွေပေါ်မှာတွားပြီးတော့သူကအယောင်ဆေးချယ်ခြင်းမဟုတ်ဘဲနဲ့အမတို့ background မှာရွေးထားတဲ့ color ကိုပဲအယောင်ဆေးချယ်တာဖြစ်ပါတယ်ဒါကသူဒီမှာရွေးထားတဲ့အစင်းနဲ့ဒီအစင်းနဲ့မတူလို့ color ဆေးချယ်မပေးတာဖြစ်ပါတယ်။သူနဲ့ကာလာတူမယ်ဆိုလို့ရှိရင်တော့ဆေးချယ်ပြီးမှဖြစ်ပါတယ်။တကယ်လို့ဒီအောက်မှာအမတို့ကဒီကာလာကိုပြန်ပြီးတော့ရွေးလိုက်မယ်။ပြီး okay ပေးလိုက်မယ်။တိသာသွားအောင် foreground မှာတခြားကာလာရွေးလိုက်ပါ။ဟောဒါဆိုလို့ရှိရင်အမတို့ဒီမှာ background မှာရွေးချယ်ထားတဲ့ကာလာကိုပဲသူကကာလာအနုအင်းလိုက်ပြီးတော့ရွေးချယ်ပေးသွားတာဖြစ်ပါတယ်။ဒီမှာတခုပြောချင်တာကတော့ limit မှာတုံးမှုရှိပါတယ်ပထမ limit ကတော့ဒီ pointer ရဲ့ area တစ်ခုလုံးကိုအပြည့်အဝဆေးချယ်ပေးတာဖြစ်ပြီးတော့ဒုတိယ limit ကတော့ဒီထိဆက်နေတဲ့ area ကိုသာအပြည့်အဝဆေးချယ်ပေးတာဖြစ်ပါတယ်အောက်ဆုံး limit fine ကတော့အနားဆုံးတွေရဲ့တချမ်းကိုအပြည့်အဝကာကွယ်ပေးမှာဖြစ်ပါတယ်ဒါကိုတော့မိမိစိတ်ဆိုင်ရွေးချယ်ပြီးတော့အသုံးလို့ရပါတယ်နောက်တစ်ခုကတော့ turret ရဲ့တန်ဖိုးကိုမတို့ကဒီ turret ရဲ့တန်ဖိုးမှာများလာမယ်ဆိုလို့ရှိရင်ဆေးရောင်ပါဝင်မှုကများလာပြီးတော့ turret မှာနည်းနေမယ်ဆိုလို့ရှိရင်တော့ဆေးရောင်ပါဝင်မှုကလျော့နည်းနေမှာဖြစ်ပါတယ် anti မှာမှတ်ထည့်မယ်ဆိုရင်အနားသားတွေကချောင်းမွနေပြီးတော့အန်တီမှာမှတ်ဖြုတ်မယ်ဆိုလို့ရှိရင်တော့အနာသားတွေကကျန်းနေမှာဖြစ်ပါတယ်